မယံပန်ဒီတန္တာရတန္တာရဝတ္တဒုက္ခတောဝိတ္တဒုက္ခတောဝဆနထာယဝဆနထာယတိတရဏိနတဟတိတရဏိနတဟအင်္စတိလံအင်္စတိလံမာရိယာမသမာတိယာမအရှင်မြတ်ဖယောအရှင်မြတ်ဖယောတပိတော်များသည်တပိတော်များသည်ဩနာတေယေဩနာတေယေဒုက္ခဘေးတို့မှဒုက္ခဘေးတို့မှကင်းဝေးရာမှန်ကင်းဝေးရာမှန်ယနေ့ဘုံကိုယနေ့ဘံကိုဤတန်တောင်းတဤတန်တောင်းတရောက်လို့လှ၍ရောက်လို့လှ၍ဖယားတရားဖယားတရားသံဃာအဖြင့်သံဃာအဖြင့်ရဏဂုံတရဏဂုံ၃ပါးနှင့်တကွ၃ပါးနှင့်တကွအင်္ဂါ၅ပါးနှင့်အင်္ဂါ၅ပါးနှင့်ပြည့်စုံသောပြည့်စုံသောသီလတော်မြတ်ကိုသီလတော်မြတ်ကိုကျင့်သုံးခံယူကျင့်သုံးခံယူသောက်တည်ပါ၏သောက်တည်ပါ၏အရှင်မြတ်ဖရာအရှင်မြတ်ဖရာတိတရဏိနတပိသတိလံဓမ္မံဇာရုကံကတဝါအပမဒိနာဓမ္မတိတာအာမဗန္ဒိပါဤရှင်ဖေယ22ရက်လ2022ခုနှစ်ဘိုးချိန်မြောက်အွန်လိုင်းတရားစခန်း၌တရားအလုပ်ပွားများအထောက်ရနေကြကုန်သောယောဂီသူတော်စင်ပေါင်းတို့အား၎င်းသန္တနာတော်၌စွန်တင်ငန်းကြောင့်စေပစ္စည်းလေးပါလို့ငါထောက်ပံလှူဒန်းကြကုန်သောတကားတကမအပေါင်းတို့အား၎င်းလေကူးမျိုးနယ်ပြည်ပြည်ဆိုင်ရာဗောရိအင်းကြီးရိတ်တာဆရာတော်ရှင်ကိလန္တဓမ္မဒါနာပြုလို့သည့်တရားတော်ကဥဒယပယညံဘင်္ဂညံအကြောင်းတရားဒေသနာတော်ဘင်္ဂညံအကျိုးရှင်မျိုးအရင်အကြောင်းတရားဒေသနာတော်အားရမှာနိုင်ငံပြောပြဘုရားသခင်ကသင်္ချိုကမ္မထံပိုင်းမှာဟောထားလိုက်တာကဥဒယဘယညာနာတောပဋ္ဌာယရှားဝနုလောမတိလက်ခဏနဲ့ဝိပဒနာပရံပရာယတဲ့ဥဒယဘယညာကနေစပြီးတော့အနုလောမဉဏ်တိုင်အောင်တဲ့ခန္ဓာကိုယ်ပေါ်မှာပေါ်သည်တွေကိုတဲ့အနိစ္စဒုက္ခအနတ္တတဲ့လက္ခဏာရေ၃ပါးတင်ကြည့်ရမယ်တဲ့ဥဒယဘယဉဏ်ကနေစပြီးတော့အနုလောမဉဏ်တိုင်အောင်ပေါ်သည်တွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေ၃ပါးတင်ကြည့်ရတရားမှတ်နေရင်နဲ့ဝေဒနာပေါ်လာလိုက်တဲ့ကာမဆင်းရဲတဲ့ဒုက္ခသဘောဘုံမပေါ်ခြင်းမဲနဲ့ပေါ်လာလိုက်တဲ့အနတ္တသဘောနောက်ပိဆုံးဝေဒနာကပျောက်သွားလိုက်တဲ့အနိစ္စသဘောဒါတွေသိရမယ်အောက်ထည့်ဆုံးကနောက်တကဒီဥရိယပယဉ္ဏကအလင်းရောင်တွေလည်းနမိတ်တွေလည်းထလာတတ်တယ်ထလာလိုက်တဲ့ခံရအောင်တော့အာရမဓမ္မထတုံးကကိုလိုခြင်းနဲ့ချိန်ကြတော့ရောက်မလာဘူးအလိုချင်တဲ့အချိန်ကြတော့ရောက်လာလိုက်တယ်နမိတ်တွေကအဲ့ဒါတွေနမိတ်တွေပေါ်လာလို့ရှိရင်လည်းပဲအဲ့ဒါတွေကစိုက်မနေပဲနဲ့ကြည်မနေပဲနဲ့ခန္ဓာရဲ့ဖြစ်ပျက်ကိုပဲမြင်အောင်ရှုဖို့မှတ်ဖို့လိုအပ်တယ်နောက်တစ်ခါဘင်္ဂညာဘင်္ဂညာဗိသနံဘင်္ဂောတဲ့ဗိသနံပျက်စီးခြင်းနဲ့ဘင်္ဂညာအကျိုး၈မျိုးပြောပြတော့ဒိဋ္ဌိပေဖြင့်ကိုယ်အတက်ကိုငဲ့ကွက်မညာဘာဝနာတက်ကြွအာစီဝဖြောင့်ကြောင်းကြပဲစွန့်ကြောင်းရွမတိခန္ဒီအာဖြစ်တရားမွေ၍အလေးသူတော်တရားပျော်လျက်ငါးဘုံအာယုန်ရှိကဘုံလုံးမခုံမမင်တရားခင်သည်ဘင်္ဂညာဤရှစ်မျိုးတည်းတဲ့ဒိဋ္ဌိပေဖြင့်တဲ့အာရမဒိဋ္ဌိပေဖြင့်အပြက်ကိုမြင်လိုက်တဲ့အခါမှာဗိသနံပျက်စီးခြင်းတရားမှတ်နေရင်လည်းအဲဒီမှာကိုယ်ခန္ဓာကိုယ်ကြီးကအယိုးစုဖြစ်သွားလိုက်တယ်။စိုက်ကြည့်လိုက်တော့ခြေမွပြီးတော့ပျက်စီးသွားလိုက်တယ်။အဲဒီတော့မမြဲတဲ့သဘောကိုမြင်လိုက်ပြီးဆိုလို့ရှိရင်တတ္တရဒိဋ္ဌိကိုပယ်ဖြတ်ပြီးသားဖြစ်တယ်
ဟောတရားမှတ်နေရင်နဲ့မမြဲတဲ့သဘောခန္ဓာကိုယ်ကြီးမီးလောင်သွားလိုက်တယ်အားဒီမှာတဟုံးနဲ့လောင်ပြီးတော့အာမရှိတော့ဘူးပျောက်သွားလိုက်တယ်အဲ့ဒီတော့မမြဲတဲ့သဘောတွေမြင်လိုက်ရင်တတ္တရဒိဋ္ဌိကိုပယ်ဖြတ်ပြီးသားဖြစ်တယ်နောက်ရကကိုယ်အသက်ကိုငှက်ကွက်မှန်ညာတဲ့တရားအားထုတ်တဲ့ခါမှာခန္ဓာကိုယ်နဲ့အသက်ကိုမငှက်ကွက်ရဘူးတဲ့ရရဆက်ဆက်အားထုတ်ရမယ်တဲ့ခန္ဓာကိုယ်နဲ့အသက်ကိုမငှက်ကွက်ရဘူးရရဆက်ဆက်အားထုတ်ရမယ်တခါတော့ကယောဂီတယောက်ကအဲဒီမှာတောင်ကြီးရဒါမိတွေတရားလာအားထုတ်တယ်အဲဒီမှာစရိယိုထည့်ထားလိုက်တယ်ချိန်တော့ကရထိုင်နဲ့တရားလာအားထုတ်လိုက်တယ်အာရမတက္ကမကြီးလို့အာရမသူများထန်းတူမထိုင်နဲ့လို့အာရမဓမ္မယုံနဲ့၃ချိန်ထိုင်ရတယ်အာရမညဘက်ကြတော့မထိုင်နဲ့လို့ပြောလိုက်တယ်အာရမချိုင်းတောင်းနဲ့သွားရညဘက်ကြတော့ချော်လဲမှန်ဆိုးလို့လို့ပြောလိုက်တယ်အဲကြတော့တန်းစီပြီးတော့ဆုံးစားလာတဲ့ကတရားနာလာတဲ့အခါလဲလို့နောက်ပိတ်ဆုံးကတန်းစီလာလို့အရိမာသူများတန်းလို့မတော်နိုင်ရင်အရာနောက်ပိတ်ဆုံးကလာလို့ပြောလိုက်တယ်။ဟောတက္ကမကြီးကအရိမာသူများတန်းလို့တရားထိုင်သူများတန်းလို့တန်းစီဟောလှုပ်လိုက်တဲ့ခါရောက်တော့တလားလောက်ကြာလိုက်တာခါရောက်တော့ဂျိုင်းတော့လွတ်သွားလိုက်တယ်။ဒါမိတွေဝန်တန်လိုက်ကြတယ်တရားတွေလည်းကောင်းဂျိုင်းတော့ကလည်းလွတ်အရိမာသူတမက်ကလည်းဝမ်းတန်လိုက်တယ်အမေတဲ့ဇွတ်တရွတ်တရားထိုင်လိုက်တာတဲ့အဲ့ဒါဆရာတော်အလိုကဆရာတော်ကလည်းပဲဟောငဲ့လိုက်တယ်အမေကတရားထိုင်နေတဲ့စိတ်ကပြင်းပြနေလိုက်တဲ့အခါရောက်တော့သွားရဲလာတဲ့အခါမှာအခုဂျိုင်းတောင်းလည်းလွတ်သွားပြီတဲ့ဂျိုင်းတောင်းမလို့တော့ဘယ်သွားသွားငါတရားထိုင်နေတာဖျားပူးချင်လို့ခန္ဓာပြပြမြင်ချင်လို့လာလိုက်တာအခုမထင်မှပဲနဲ့ငါရဲ့ချိုင်းတောက်တောင်လွတ်သွားပြီသွားလို့လာလို့ရတာငါလူငယ်လို့ပဲသူများထမ်းတဲ့တော့ငါသွားနိုင်လာနိုင်လားဟောအဲ့ဒါကိုတက်ကုန်မငဲကပ်ပဲနဲ့ရရဆက်ဆက်အာထုတ်တာခန္ဓာအရံကိုဖျားတဲ့ခင်ကကိုနဲ့အသက်မငဲကွက်ရဆက်နိုင်ရမယ်နဲ့သူတို့မိသားစုတွေဟာဒီပေါက်ထားတဲ့ဝမ်းသာတဲ့ဘုံကြီးတဲ့နေကောင်းသွားလိုက်တာရောအမေကျိုင်းတောင်လွတ်သွားတာရောအဆင်ပြေသွားတယ်တဲ့ဒိဋ္ဌိပဲပြက်ကိုယ်အသက်ကိုငဲ့ကွက်မှညာတဲ့ဘာဝနာတက်ကြွတဲ့တရားအထုတ်တဲ့အခါမှာဩတရားတွေတွေ့လာမြင်လာလိုက်တဲ့အခါမှာကိုရောသူရောဝန္တာရာပေါ့အားဒီမှာကိုရောသူရောတရားတွေတွေ့သွားလိုက်တယ်ကိုယ်နှကောင်းရဲ့လေးရဲ့တံပိုးကြောင့်တရားတွေတွေ့သွားလိုက်တယ်ဆရာတော်တန်ဃာတော်တွေရဲ့တံပိုးဖရာသခင်ရဲ့တံပိုးဩအရမဒီဖရာတွေဖူးမြော်လို့ရလိုက်တဲ့ခံရတော့ဘရုမဆုကိုရောသူရောတက်တက်ကြွကြွဖြစ်လာလိုက်တယ်တဲ့တက်တက်ကြွကြွဖြစ်လာလိုက်တဲ့အရမတရားတွေတွေ့သွားမြင်လာလိုက်တဲ့အခါမှာတက်တက်ကြွကြွဖြစ်လာလိုက်တယ်အရမတခါတော့ကယောဂီတယောက်ကမူဆေယဥပိုက်အေယအာရမတရားမှတ်နေရင်နဲ့အာရမတရားထိုင်ရင်နဲ့အနေဆင်လည်းပဲအကြောင်းကကုလီတွေတန်ရှင်ရေတွေလို့အာရမအမနဲ့စော်ရီထားပြီးလိုက်တဲ့အခါရောက်တော့အာရမအိမ်တန်ကျွတ်ကွက်တွေတိုက်ချိုးဆေးဆက်ပြမုံတွေနဲ့မှုကြိုင်တွေအောင်တိုက်ချိုးဆေးဒီကျွတ်ကွက်တွေကြီးကြီးလင်းလင်းတန်တန်ဖြင်းဖြင်းဖြစ်တယ်လို့အများဆုံးအိမ်တန်မှာကျွတ်ကွက်တွေတန်ရှင်တွေအောင်တိုက်ချိုးဆေးလိုက်တဲ့ကုသိုလ်ကောင်းမှုကြောင့်ကြီးကြီးလင်းလင်းတန်တန်ရှင်ရှင်ဖြစ်တယ်လို့ဖျားဖူးတဲ့ခါမှလည်းပဲကြီးကြီးလင်းလင်းပြီးပြီးပြင်းပြင်းရှင်ရှင်လင်းလင်းပြက်ပြက်သားသားမြင်ပါရစေဆုတောင်းတရားထိုင်တနေ့သောအခါမှရန်ကုန်ရွှေရကုန်ဖျားဖူးရွှေရကုန်ရဲ့ထီအောင်မှရေးထားလိုက်တဲ့ရွှေပြားသုံးချမုံရွာဆေးရုံအုပ်ကြီးငယ်တာကိုကိုကြီးကိုကိုလာမိသားစုကောင်းမှုနလူသာရုခေါ်သေးတော့ဆိုရကုသိုလ်ကံကပီးကိုတွားဖတ်မိလိုက်တဲ့အခါမှာဝမ်းမြောက်ဝမ်းသာဖြစ်တယ်ဝမ်းမြောက်ဝမ်းသာဖြစ်တယ်အဲဒီမှာဝမ်းမြောက်ဝမ်းသာဖြစ်တယ်အဲ့ဒီကရောက်တော့မုံရောအုပ်ဆေးုံအုပ်ကြီးငိမ့်ကလည်းတရားထိုင်နေလိုက်တဲ့အခါမှာဟာမူဆေယဥပယေတရားထိုင်လိုက်တာတရားတွေ့တာအမှန်ကန်ပဲငါ
ဆေးရုံဖြစ်တော့ကဆေးရုံအောက်လုံတော့ကရွှေပြန်းသုံးချက်လှူထားလိုက်တာအမှန်ကန်ပဲဖြစ်တယ်။ဘာဝရဘအေးတော်ရဲတရားထက်တဲ့အမြင်တန်တဲ့ဒါမင်းညမျက်လုံးနဲ့ဆိုလို့ချင်းရဘယ်လိုလုံးမြင်မလဲရွှေကုံရဲ့ ठी အောက်ကိုတရားထိုင်လို့မို့တာတရားမျက်လုံးနဲ့မြင်တာပဲဖြစ်တယ်။ဒီလိုမြင်တာကလည်းလူတရားမှာတရားလို့ပဲမြင်တာပဲဖြစ်တယ်။အိုင်လိုမြင်လိုက်တဲ့အခါမှာပူပိုင်လေးတက်တက်ကြွကြဖြစ်တဲ့အိမ်သားကျွေးကော့တွေအများမလို့ရှင်တဲ့အလုပ်တွေငါတန်ရှင်းရဲ့လုံးလို့အားရမှာငါမြင်လိုက်တာတန်ရှင်းရဲ့လုံးလို့ငါမြင်လိုက်တာငါစူးစမ်းလို့ငါမြင်လိုက်တာဟောအရာတွေလည်းစူးစမ်းဩကျွေးကော့တွေလည်းတရားလည်းစူးစမ်းကျွေးကော့တွေလည်းတန်ရှင်းလိုက်တဲ့ကုသိုလ်တွေကြောင့်မြင်သွားလိုက်တာအရာကြောင့်မို့အိမ်သားညစ်ပေတန်ရှင်းလေရုပ်ရည်လှပသည်တဲ့ရုပ်ရည်အလှရလို့ကအိမ်သားတန်ရှင်းကြတဲ့အများဆုံးအိမ်သားတွေတန်ရှင်းလို့ရှင်ရန်နောက်ဘဝရောက်တော့ရုပ်ချောတယ်တဲ့နောက်ဘဝနောက်တကအာစီဝဖြောင်းတဲ့တရားလူကုံကူတာလက်နဲ့ကုံကူတာမူရစေဝံကုံကူတာအယက်သေးသားတွေကုံကူတာဒါတွေမလို့ဘူးဆိုလို့ချင်းရဲ့အတမွေးဝမ်းကြောင်းဆင်ကြဲတယ်ကြောင်းကြပဲစွန်းတဲ့ကြောင်းကြပဲစွန်းဆိုတာတရားအမထုတ်ခင်တုန်းကအော်အားရမှာအိမ်မငါမရှိရင်မဖြစ်ဘူးဆိုင်မမငါမရှိရင်မဖြစ်ဘူးဆိုပြီးတော့ကြောင်းကြတဲ့စိတ်တွေပူပန်တဲ့စိတ်တွေအားရမှာရှိတယ်အော်တရားအထုတ်ခြင်းနဲ့စိတ်တွေကလည်းတပွားပွားဖြစ်ပေါ်လာလိုက်တယ်။အော်ဖြစ်ပေါ်လာလိုက်တဲ့အခါရောက်တော့ဥမျက်နှံကအဲဒီမှာဒီသူ့အိမ်တလုံးကိုရောင်းနေမန္တလေးကဦးတင်းလည်းမြင့်လိုင်ကရောင်းနေဘယ်လိုမှရောင်းမထွက်ဘူး။ရောင်းမထွက်လိုက်တဲ့အခါရောက်တော့ကဲတရားလည်းထိုင်ကျင်လိုက်တာထိုင်လိုက်လို့ရှိရင်လည်းပဲအိမ်ရဲ့အမချင်းရစီပေါ်ရေးတွေကဒုက္ခရောက်မှကြောက်နေလိုက်တယ်။စာဝန်တွေရကြောက်နေလိုက်တယ်။ဒီလိုနဲ့ထိုင်နေတဲ့စိတ်ကပြင်းပြလာလို့တရားထိုင်လိုက်တယ်။နှစ်လစခန်းဝင်လိုက်တယ်။နှစ်လပြလိုက်တယ်။အဲ့ဒီကရောက်တော့တလားလောက်ကြာလိုက်တဲ့အခါမှာသူ့အိမ်ကရောင်းထွက်သွားတယ်။အားရမှာလွန်ခဲ့တဲ့15နှစ်18နှစ်လောက်ကရောင်းထွက်သွားလိုက်တာ340မြတ်တယ်။ဟောအဲ့ဒီကရောက်တော့သူစနီးကအာရဝန္တာဆောင်နဲ့လာပြောလိုက်တယ်။အဲ့ဒါတရားတကိုးတွေဖြစ်တယ်။အားဒီမှာဘုရားယရနာတရားယရနာသံဃာယရနာယရနာသုံးပါပွားများလို့ဩယရနာသုံးပါတိုက်တူးလို့မို့အမုန်းကုန်မိုင်းရှုတဲ့ဖာကန့်တဲ့တာတဲ့ယရနာတွေရလာတာဖြစ်တယ်။ဘိုက်ဆံငွေကြီးတွေရလာတာအိမ်တွေရောင်းထွက်သွားတာဖြစ်တယ်။အားဒီမှာဒီတရားရစတို့ထိုင်လိုက်လို့ချင်းရစီပွားရေးကသူ့လိုလိုဘာသာပြေးလည်လာလိုက်တာအားဒီမှာကြောင်းကြပဲစွန်တတဝါတွေဆိုတာသူကံနဲ့သူလာကြတာတပ်ပိတ္တကံမတက္ကသူကံနဲ့သူလာကြတာဘာမှပူပန်စရာမလိုဘူးကြောင်းကြစရာမလိုဘူးအားဒီမှာကိုဖေမေအိမ်မမရှိတော့လဲပဲတေဆုံးသွားကြတော့လည်းပဲဂျန်နဲ့သာသမီတွေလောက်ကင်စားသုံးကြတာဘယ်သူမှအငတ်မခံကြဘူးသူကံနဲ့သူလာကြတာတပ်ပိတ္တတာကမ္မတကတဲ့တတ္တယောရီယာသူကံနဲ့သူလာကြတာအဲဒီမှာကြောင်းကြတဲ့စိတ်တွေလည်းတဖြည်းဖြည်းနဲ့ပဲဆုံးလာနိုင်တယ်ကြောက်ရွံ့မသီးတဲ့ကြောက်ရွံ့မသီးတရားထိုင်တဲ့ကမ္မတစေတရားတွေ6မန်းလေးလားယူသွားမန်းလေးလားလို့ဒါတွေလည်းကြောက်တဲ့စိတ်တွေလည်းဖြစ်တယ်။အော်ရှုနိမဏီနဲ့လိမ္မာကျွမ်းကျင်သောစာပေဒေသနာနီးနဲ့လိမ္မာကျွမ်းကျင်သောဆရာသမားတွေရဲ့ထံတော်မောက်မှာတရားအထုတ်လိုက်လို့ရှိရင်တစေတရေလည်းမကြောက်ရ၊ယူမှန်လည်းမကြောက်ရ။တရားမထိုင်မီမေတ္တာပို့တရားထိုင်မီတဲ့ကအမျှဝေသွားလိုက်တဲ့ခံရောက်တော့တစေတရေလည်းမကြောက်ရ၊ယူမှန်လည်းမကြောက်ရတော့ဘူး။ခန္တီအဖြစ်တဲ့တရားမွေဤတဲ့အားရမှာအစအစအရာရာတီးခံရတာပေါ့အစအစအရာရာတီးခံရတာပဲအားရမှာတရားထိုင်နေတယ်ဆိုမှတော့ကိုကြည့်ကျင်တာမကြည့်ရကိုစားကျင်တာမစားရဟောတီးခံရတာပဲအားရမှာတီလာယူထားလိုက်လို့ရှင်ရင်ကိုကြည့်ကျင်တဲ့အတိုင်းမကြည့်ရကိုစားကျင်တဲ့အတိုင်းမစားရတရားအထုံနေလိုက်တဲ့ခံရတော့ခဏခဏပြင်ထိုင်နေရင်တမာရီမရတမာရီမရရင်နမိတ်မလားအမိတ်မလာရင်ဘာမှမမြင်။ဟောတီးခံရတာပေါ့။တမာရီကုသိုလ်ကလည်းတီးခံရတဲ့။ရုံဏယောပြည့်ဖြစ်ပျက်ကိုမြင်တဲ့ပညာကုသိုလ်ကလည်းပဲ
တိခံရတာပဲခဏခဏပြင်ထိုင်နေတမာရီမြောက်တမာရီမြောက်ရဲ့နမိတ်မလာတော့ခန္ဓာရဲ့ဖြစ်ပျက်ကမမြင်ဘူးပေါ့ပညာကုသိုလ်ကလည်းတိခံမရတဲ့ဒါကငါမပြင်ဘူးတိခံထိုင်မှပဲတိခံပြီးတော့ထိုင်ရအဲဒီမှာခန္ဓာအာဖြစ်တရားမို့ရည်တဲ့အလေသူတော်တရားပျော်လျဲတဲ့ငါဘောအာယုံရှိကပုံလိုမကုံမမင်တရားခင်သည်တဲ့ဘင်္ဂညာကြီးရှင်မျိုးတဲ့တဲ့အားဒီမှာအာယုံ၅ပါးကာမကုံတရားတွေမခင်တွေ့တော့ဘူးမမမောတော့ဘူးအားဒီမှာကာမအာယုံ၅ပါးကာမကုံတရားတွေဟာတဲ့ကာမအပ္ပဒါရတဲ့တာယာမှုကနေတဲ့တဲ့ဘဝဒုက္ခဆင်းရဲမှုတွေကများတဲ့တဲ့ဘဟုပါယတာပင်ပန်းမှုတွေကများတဲ့တဲ့ပင်ပန်းမှုတွေကများတဲ့အားဒီမှာအာယုံ၅ပါးကာမကုံတရားတွေကိုရှေ့ကနေလို့မခင်တွေ့တော့ဘူးမမက်မောတော့ဘူးတဲ့တိလာလိုက်တယ်တရုတ်ကန်ကိုရီးယားကန်တွေအင်တာနက်တွေ Facebook တွေအချိန်ကုန်နေတယ်ဩဒါတွေကဘူတုတရတာကနည်းနည်းပါလောဘဒေါသမောဟမီးတွေပွားစီတန်ကအများကြီးပါသူများလွှင့်ထုတ်လိုက်တဲ့ DP ကိုကြည်ရင်အရင်မှာဘုသူတရတာကနဲ့နဲ့လောဘဒေါသမောဟမိတွေပွားစီတံကအများကြီးခန္ဓာကလွှင့်ထုတ်လိုက်တဲ့ DP ကိုကြည်မှလောဘဒေါသမောဟမိကငြိမ်းမှဖြစ်တယ်အဲ့ဒီကံရောက်တော့ခန္ဓာကလွှင့်ထုတ်လိုက်တဲ့ DP ကိုကြည်ရမှာပဲဖြစ်တယ်ခန္ဓာရဲ့ဖြစ်ပျက်ကိုပဲမြင်အောင်ရှုရမှာဖြစ်တယ်အဲ့လိုမှဒါလည်းရင်ငါးဘောအာယုံရှိကပုံလို့မခုံးမမင်တရားခင်သည်ဘင်္ဂညာဤရှင်မျိုးဤတည်းတဲ့ဓမ္မဟောဝေရဂတိဓမ္မစာရီဓမ္မစာရီတရားကိုကျင့်တဲ့ပုဂ္ဂိုလ်ဟာဓမ္မောထိုသူကျင့်တော်တရားကဟဝေစင်စေရဂတိဆောင်ရှောက်တယ်တဲ့တရားကိုကျင့်နေလိုက်တဲ့ပုဂ္ဂိုလ်ဟာထိုသူကျင့်တော်တရားကဆောင်ရှောက်တယ်ဘယ်လိုဆောင်ရှောက်တာရောဆိုတော့သတ္တံဗန္တံဝိယဝတ္တကံလေတတ္တပံနဲ့နေပူရကံမပဲဖြစ်ဖြစ်မိုးရတဲ့ကံမပဲဖြစ်ဖြစ်ခီးကင်သွားလို့ရှိရင်ထိုသူကင်တော်ထီကနေမပူအောင်မိုးမလျှော့အောင်စောင့်ရှောက်တရတရားကျင့်နေလိုက်တဲ့ပုဂ္ဂိုလ်ကိုလည်းထိုသူကျင့်တော်တရားကအပယ်လေးပုံမကြောက်အောင်စောင့်ရှောက်တယ်အဲဒါကြောင့်မို့ငါဘောအာယုံရှိကဘုံလုံးမခုံးမမင်တရားခင်သည်ဘင်္ဂညာဤရှစ်မျိုးဒီတဲ့ဒါဘင်္ဂညာရဲ့ရှစ်မျိုးပါပဲတရားကတော့ဒီလောက်ပါပဲဣတိယရောကိုနာချရလိုက်တဲ့ဓမ္မတုံနာကုသိုလ်ကံစေတနာဆောင်ထင်းချလိုက်တဲ့တိရံကုသိုလ်ကံစေတနာကျင့်ကြံကြိုးစားပွားများအထောက်ချလိုက်တဲ့ဘာဝနာမယံကုသိုလ်ကံစေတနာဤစေတနာပေါင်းစုမြတ်ကောင်းမှုတွေကြောင့်မအိုရမနာရမတိရရောကံခန့်တိန်တို့မှခြုံငိမ့်လျာဖြစ်သောမပုနိဗ္ဗာန်ကိုလွယ်ကူသောအကျင့်လျမြန်သောတိညာတို့ဖြင့်ရာလွယ်ရောင်းလွယ်မြတ်မောပြုလွယ်နိုင်ကြပါစေကုန်တည်းသာဓုသာဓုသာဓုပါဗျာ။ဒီကြီးပါတကားကြောက်စရာကြီးပါတကားအမဲမရှိအနေဆာအနေဆာသာသားတွေကအနောက်ပိုင်းလေးပဲထူးသွားတာအကြောင်းတရားတွေပြည့်ရနေတော့ကြောင့်အဲ့ဒီတရားအတူတူပဲအဲဒီမှာသူ့လိုလိုတည်းတပွဲပွဲတသေးသေးအားဖြင့်ပြည့်စည်ရနေတော့ယုံနံတို့သည်ဝေးကြီးပါတကားကြောက်စရာကြီးပါတကားဒါလေးပဲထူးသွားလိုက်တာအဲ့ဒီမှာအမြဲမရှိအနေဆာအနေဆာအနေဆာအဲ့ဒီဘယညာနောက်တကအာရိနဝညာအကြောင်းတရားတွေပြည့်ရနေတော့ကြောင့်သူ့အလိုလိုတရားရိပ်တစ်ဖွဲ့ဖို့တသေးသေးအပြင်ပြည့်စည်ရနေတော့ယုံနံတို့သည်အပြစ်ကြီးပါတကရန်သူကြီးပါတကအမြဲမရှိအနေဆာအနေဆာဘေးကြီးပါတကနေရာမှာအပြစ်ကြီးပါတကကြောက်ဆရာကြီးပါတကနေမှာရန်သူကြီးပါတကဒါလေးပဲထည့်လိုက်တာကျန်တာတွေကအတူတူပဲအမြဲမရှိအနေဆာအနေဆာစားချုပ်တတ်ရင်လွယ်တလေးရဲ့ယနေ့နှစ်ညံဘွားဘယညံနဲ့အာရိနဝညံနှစ်ညံဘွားအဲဒီမှာတခါတည်းနဲ့နှစ်ညံဘွားဘွားဘယညံ၃နာရီဘွားအာရိနဝညံနှစ်ညံမဟုတ်၃နာရီဘွားအဲဒီလိုဘွားဘွားအဓိကတော့အဲဒီမှာအဲ့ဒီတော့ခွဲပေါ်လိုက်တာကောင်းတော့မဟုတ်အာရိနဝညာကို၄နာရီရတဲ့ပုဂ္ဂိုလ်ကလည်းဗယညာ၂နာရီပွားအာရိနဝညာ၂နာရီပွားအဲ့ဒီတိုင်းပွားအဲ့ဒီမှာယနေ့နှစ်ညံပွားစာတရားလျှောက်တဲ့ကံမှာရပြီးတော့ဗယညာကိုပွားတဲ့ကံမှာဘယ်လိုတွေ့ပါရဲဖေရအာရိနဝညာကိုပွားတဲ့ကံမှာဘယ်လိုတွေ့ပါရဲဖေရအာရမျိုးလျှောက်လိုက်တာပိုဆင်ပြေတာပေါ့အဲ့ဒါကြောင့်မို့အချိန်ရတဲ့ပုဂ္ဂိုလ်ကဘယညာကို၃နာရီပွားအာရိနဝညာကို၃နာရီပွားမရတဲ့ပုဂ္ဂိုလ်ကဘယညာကို၂နာရီပွားအာရိနဝညာကို၂နာရီပွား
ဘာမှတိတ်မရဘူး၃နာရီပဲရတယ်ဆိုလို့ရှိရင်ဘေးအညံကိုတနားကြီးပွဲပွားအာရီနဝညံကိုတနားကြီးပွဲပွားဘောကိုညံလွန်ပြီးတော့ပွားလာခဲ့ယနေ့သင်္ကန်းစာ2မျိုးဘုရားကတော့ဒီလောက်ပါပဲအားလုံးကျမ်းမှာချမ်းသာကြပါသေးအားလုံးတရားကောင်းလိမ့်မယ်လို့မျှော်လင့်ထားပါဒီလိုဆုံးမြေပါဆုရှင်ဗျာ Yes ဒီဆုံးမြေပါဆုရှင်ဗျာဆရာတော်ပြန်လာကြပါဦးဟုတ်တယ်ပါဗျာ